ဆိုခြင်းလုံးလို့ပါဗျာကျွန်တော်ရဖို့ဝင်လာခဲ့တာပါဆိုပြီးတော့ကျွန်တော်သွားပြောလိုက်တဲ့အချိန်မှာစိုးဝင်ရတယ်ဗျာနော်ကိုကပါလဲစင်းစုံလာလဲဆိုတော့အတွေ့အကောင်းတွေခေါ်ဆိုတာတော်တော်လေးကိုခက်ခဲပါတယ်ဟိုစာဝန်နေရေးအတွက်ပေါ့နော်အကုန်လုံးကရုံးကန်နေရတဲ့အခြေအနေမျိုးမှာဒီလိုမျိုးကိုကနာပါရအောင်လုပ်ဖို့ဆိုတာမလွယ်ပါဘူးယုံကြည်ခြင်းနဲ့ပြန်လာရင်ပွေဖန်ရှောင်ဖဲကဟိုဝေးမသွားပါနဲ့ငါဘွားရဲ့နာကိုရအေးချမ်းချင်းဆောက်တည်ရယုံကြည်ပါချေရတဲ့သူရဒီတယောက်တည်းကိုချေစားကျွန်တော်မျိုးလည်းမကတော့ဖြစ်ဘူးနော်ကျွန်တော်ဒီများနေပဲဒီမျိုးကတော့ရေပြောတာဟုတ်ကျွန်တော်နာမည်ကအောင်ရဲရှင်ပါတယ်။ဟုတ်ကဲ့ကျွန်တော်အလုပ်ကတော့ကားရေးစီးရတယ်ပေါ့နော်။ကားကိုအပြင်ပိုင်း body ပေါ့နော် body ဘိုင်းကိုဆေးအထိကတော့ဆေးကိုကြာချိန်ထိမ့်သိမ်းနိုင်မှုအတွက်အဲအဲ့လိုမျိုးပဲ။ပိုက်ကြီးနေနဲ့ဖိုးပြီးတော့ဆေးမျိုးဆေးတဲ့ရေဆေးကောင်လုံးမဟုတ်ဘူးရ။အချိန်အဖြစ်ကျွန်တော်တစ်ပတ်ကျော်နှစ်ပတ်လောက်ပဲရှိသေးတယ်။အရှင်ကကျွန်တော်တို့ပညာလိုက်လုပ်တယ်ဗျာပညာတို့ဆေးတို့ပေါ့ဆေးတုပ်တာပဲဗျာဒီလောက်လုံးနေနေဝါနာပါတော့မဟုတ်ဘူးဗျာကျွန်တော်ကဒီဝါနာငငယ်လေးတွေကဟိုတခြင်းဆိုတာတွေရေးတာတွေပေါ့နော်အရင်တော့ကတော့ကြပြားလေးပါတယ်ရေးတာတွေငငယ်တော့ကတော့နောက်ပိုင်းကျတော့တခြင်းရေးရတယ်ပါစိတ်ဝင်စားတယ်ဝါနာပါတာတယ်ဆိုတာတွေမဟုတ်ဘူးနော်တရုပ်ဆောင်တာဆိုတာကျွန်တော်ကဝါနာပါတယ်ဟုတ်ကတာတွေကဆိုဝါနာပါဟုတ်ကဲ့ကျွန်တော်ကြပြားလေးဘယ်ပဲလောက်ပါရေးဖြစ်တယ်ဆိုတော့16လောက်15 16လောက်ကစာရေးဖြစ်တယ်ဗျ။ဟုတ်ကဲ့အခြေအနေလေးကတော့ကျွန်တော်တို့တွေကပေါ့နော်ဆင်းရဲတယ်ပေါ့နော်ဆင်းရဲတော့ဒီတချင်းထုတ်ဖို့ဆက်သွယ်လည်းမရှိဘူးကျွန်တော်တို့ကတချင်းဆိုတော့ဆက်သွယ်လည်းမရှိဘူးငွေကြေးလည်းမရှိဘူးပေါ့နော်အဲ့ဒီအတွက်ကိုဝါနာပါတယ်ဝါနာပါမယ်လဲဒီလိုမျိုးတွေထုတ်ဖို့ဆိုတာအိမ်မက်တစ်ခုလိုပဲပေါ့တကယ်လက်တွေ့ counter ခေါ်ဖို့ဆိုတာတော်တော်လေးကိုခက်ခဲပါတယ်ဟုတ်စာဝတ်နေရေးအတွက်ပေါ့နော်အကုန်လုံးကရုံးကန်နေရတဲ့အခြေအနေမျိုးမှာဒီလိုမျိုးကိုဝါနာပါရအောင်လုပ်ဖို့ဆိုတာမလွယ်ပါဘူးဟုတ်ကဲ့ရောက်သွားဖြစ်တာတော့ဗျာကျွန်တော်ကတူအဲ့ရေကိုကြီးရဲ့အကောင့်လေးပေါ့နော်တက်တော့လေးဝင်ကြည့်ဖြစ်တာတက်တော့လေးဝင်ကြည့်ဖြစ်တော့မှအဲ့မှာတချင်းဆိုတာတွေ့ရတယ်တချင်းဆိုတာတွေ့တော့ကိုခန့်ဆိုတာတချင်းလေးကျွန်တော်တွေ့တာကိုခန့်ဆိုတာတွေ့တော့အရန်ကြိုက်တယ်ပေါ့နော်သူ့အတန်လည်းကျွန်တော်အရန်ကြိုက်တယ်ကြိုက်ပြီးတော့ဟာကောင်းလိုက်တာဟိုတချင်းလေးကျွန်တော်လည်းဒီလိုလေးဆိုချင်လိုက်တာဟိုကိုကလည်းကိုပိုင်တချင်းကကျွန်တော်မှဆိုလက်ရှိက9ပေါက်10ပေါက်တော့ပေါ့နော်ရှိတယ်ရေးထားတာရှိရဆိုတော့ဟိုပို့ပြီးတော့အားကြွားတော့ကျွန်တော်လည်းဆိုချင်လိုက်တာဟိုအဲ့လိုမျိုးဆိုချင်လိုက်တာလို့တွေးလိုက်တဲ့အချိန်မှာကျွန်တော်လက်ထက်မှာလည်းပတ်စံတပြားမှမရှိဘူးလမ်းစေးလောက်ပေါ့နော်ဝိုင်းပြေးစေးဖို့လောက်ပဲ1000လောက်ပဲရှိတယ်။အဲ့ဒါနဲ့ကျွန်တော်လှိုင်းတရားတငယ်ချင်းစီကိုဆက်သွယ်ပြီးတော့တငယ်ချင်းငါဖုန်းလေးတော့ရောင်းနေလို့အဲ့လိုမျိုးလေးပြောတော့သူ့စီကိုသွားရောင်းလိုက်တယ်ပေါ့။ဖုန်းလေးသွားရောင်းလိုက်တယ်ဖုန်းလေးသွားရောင်းလိုက်ပြီးတော့ကျွန်တော်တစ်ဆက်တည်းဟွာပြောလိုက်အောင်မယ်ကျွန်တော်ပေါ့နော်ဒီဖုန်းရောင်းပြီးတော့မင်းကဘာဖုန်းနဲ့သုံးနေရလဲတော့အဲ့လိုမျိုးလေးပြောတာရှိပါတယ်။ဟောကျွန်တော်ဖုန်းရောင်းလိုက်တယ်ဆိုတာကျွန်တော်ဖုန်းလေးကို2သိန်းနဲ့ရောင်းလိုက်ပါတယ်။2သိန်းနဲ့ရောင်းလိုက်ပြီးတော့ဒီ2သိန်းဟုတ်ဒီဘွေဘော်လေးပေါ့နော်ဘွေဘော် Y 55 Brand 2လေးပေါ့ဒါလေးကိုကျွန်တော်ကလုပ်ငန်းထဲမှာအသုံးပြုဖို့အတွက်ဖုန်းပြောမယ်စာပုံမယ်ပေါ့ဒီလိုမျိုးလေးတွေပဲကျွန်တော်ကပြန်ဝင်လိုက်တာပေါ့ပြန်ဝင်လိုက်ပြီးတော့အပြန်မှာဒီအဲကုန်လုံးစီကိုဝင်လိုက်တယ်ပေါ့ပြန်ဝင်လိုက်ပြီးတော့ကျွန်တော်တချင်းလေးအကိုရေးကျွန်တော်ကာရာအိုကေလေးဆိုကြည့်ခြင်းနဲ့ကျွန်တော်တချင်းတော့မထုံနိုင်သေးဘူးအရန်ဆိုခြင်းလုံးလို့ပါဗျာကျွန်တော်ရဖုန်းဝင်လာခဲ့တာပါဆိုပြီးတော့ကျွန်တော်သွားပြောလိုက်တဲ့အချိန်မှာစိုးဝင်ရတယ်ပေါ့နော်အကိုကပါလဲစိုးဆိုမှလဲဆိုတော့အဲကျွန်တော်ကိုဘူဆူရဲ့တချင်းလေးတွေကြိုက်တယ်ပြီးတော့ကိုဆိုတေးတို့တချင်းလေးတွေလည်းအရင်ကြိုက်တယ်ကြိုက်တော့ကိုဘူဆူရဲ့တချင်းလေးကအေးအေးလေးနဲ့ညင်ညင်လေးပေါ့နော်ကျွန်တော်အဲ့တော့အတန်လဲနေနေလေချောင်းနဲ့နာနေပြီလေချောင်းကတ်နေတယ်မိုးကတနေကင်းလုံးမိုးမိထတာကျွန်တော်စတူဒီယိုရှာမတွေ့ဘူးရှာမတွေ့တော့တနေကင်းလုံးမိုးမိထတော့လေချောင်းနဲ့နာလည်းမကောင်းဘူးအဲ့နဲ့ဒီတချင်းလေးကတော့ညင်ညင်လေးနဲ့အဆုံးကောင်းတယ်အေးအေးလေးပေါ့ခန်းသားချက်လေးတိုက်ဆိုင်နေကြိုက်လဲကြိုက်တယ်အဲ့ဒါလေးဖြေးဖြေးခဲ့ရတယ်ဆိုတော့ကျွန်တော်ကဘယ်သူမဆိုးပါနော်ဘယ်သူမဆိုးကိုပိုင်းပါနော်ကိုပိုင်းလေးပဲကိုကလည်းနေကိုစူးစမ်းပြီးတော့ရတဲ့ပတ်စံလေးစူးပြီးတော့စူးစမ်းပြီးတော့လှုပ်ချင်ပါတယ်မဟုတ်လို့ရှိရင်လည်းအများမြင်ပါလဲပေါ့နော်ဒီသူများရှိတာမျောနေနေသလားပေါ့နော်အဲ့လိုမျိုးလည်းကျွန်တော်မမြင်သေးချင်ပါဘူးကျွန်တော်ကကျွန်တော်ပဲချက်ကုန်ပြီးတော့ဟိုစူးစမ်းပြီးတော့ပေါ့နော်ကျွန်တော်လှုပ်ချင်ပါတယ်အဲ့ဒါကြောင့်လည်းအခုချက်ချင်းမထုတ်ချင်နေဘူးဆိုတာလည်းဒါလည်းပါတယ်ပေါ့ကျွန်တော်ပတ်စံလေးကျွန်တော်စူးချင်တယ်
被谁骂灭了？被谁为难了？替谁做不妥那是你们嘞？谁吃了吃毒也没表嘞？吃对嘞？讨论没得要得无谓，用几斤的也变了也不会怕，想陪个好为么多话呢？那我也那苦呀，一针也扫地呀，用几把这样的毒呀，你得要得不吃它。ทำไมซาจิงโอ้ทำไมซาจิงมั้งเนาะจันทร์ว่าทำไมซาจิงอ่ะโอ้เชนไทยก็หนึ่งอยู่มั้งเนาะนานาทำไมจันทร์ว่าทำไมซาจิงนายกว่าใหญ่เลยจะโจจันทร์ก้าวเสียอะไรเคยเชนอยู่ว่าเคยมั้งเนาะอ่ะตัวเชนยังเชนลงมาในเลเซอร์ในนั้นงานอะไรเขาเลยช่วงไหนคนไหนเรามาซาเลยเชนเลยสิสู้ๆว่าเนาะเขาเลยเจ้าเลยซาจิงเจ้าว่าอยู่เรามาซาหนึ่งเลยเชนเลยสิจันทร์ที่เราโก้ซาอยู่ชอบอยู่เราเลยเชนมั้งเนาะ เราไปอยู่แบบคู่เราบ้างจันทร์เราดูที่แบบที่มันมีเรื่องที่ว่าเลยเช่นนี้เดี๋ยวส่งเงินยาเสด็จส่งตัวไปบ้างเนาะการก้าวหน้าเลยพิจารณาเลยจันทร์เราดูเส้นส่งเงินยาวันนี้เราคุยไปจ่ายบ้างแต่เลยจันทร์เนี่ยลงเลยเลยการเลยอาจจะง่ายสิสเลยบ้างบ้าบ้าเลยจันทร์เราสิบ้างเนาะจันทร์เราสมมติเนี่ยสมมติเนี่ยจันทร์เราลงลาบอยู่ข้างเนี่ยส่วนหนึ่งแต่จันทร์เราสมมติเนี่ยที่บ้างที่ใจมันพอบ้าง จะน้องสิบล้านเมนี่เลยไม่ประมาณสิเลยก็ยี่กาลิสตีไม่บ้าละแต่ถ้าสุดเลยจะน้องคุณยืนได้ดูบ้าละอ่ะเราเรียกเราส่งเนี่ยสุดเราแค่เดียวไม่ยากอีกว่าแค่เดียวเราทำไม่ใช่ก็จะเราทำไม่ใช่ก็จะเราทำเสียหนึ่งเลยด้วยเราอะไรขังด้วยสิเออเราเชื่อมาสุดยังได้ยังได้ยังขังอะไรเชื่อสิเลยว่าสุดว่าเราเข้าเลยเชื่อสิเลยว่าที่มาจะเรามีญาติอยู่ยี่กูหรือว่ากูมันมีเพื่อนเนี่ยมันในใจตัดที่อาสาบ้านะกูมันก็ไม่รู้สิเนี่ยบ้าง ก็การแสดงมาเอาเนี่ยมาอุบัติเนาะจันทร์วันนั้นเช่นนั้นมาตัวเมียนะพี่มึงชุดเนี่ยมีลาบานุ่งเสื้อเนี่ยแต่เช่นนี้เราไม่นุ่งเสื้อเนี่ยเพราะงั้นเราต้องอ่ะที่การอยู่ทางเลยจมูกเลยเนี่ยเดี๋ยวเราต้องอ่ะที่การได้ตัวบ้านเราไม่ตั้งแนวในใบเนี่ยใช่ไหมเช่นนี้มีตั้งแนวในใบไว้ดีกว่าเนาะไอ้เราเลยเช่นนี้ชี้แกไอ้เราอยู่ตั้งบ้านในเพื่อไทยก็ไอ้เราเพื่อได้เช่นนี้มาเชี่ยวยักษ์แข็งอยู่เช่นบ้านเราจันทร์จมูกเราเพื่อ
ပင်မနဲ့ပေါ့တော်တော်ပင်မနဲ့ပင်မမိမယ်လေမလုံးလို့လည်းမဖြစ်ဘူးကွနော်အလုတ်ကတော့ဒီအလုတ်ဆိုတာဗန်နီယာလောရမှာပြောဒီလိုပဲစိတ်တင်းပြီးတော့ပဲလောရတာပါပဲအလုတ်ကတော့အခက်အခဲတွေရှိတယ်ရှိမယ်လေဒီလိုပဲစိတ်တင်းပြီးတော့ငါလုံးမဖြစ်မယ်အလုတ်လုံးမရမယ်ဆိုတော့အဲ့လိုစိတ်နဲ့ပဲလောရတာပါဗျာဟိုစားရှင်နေဗျာအမေလေးကမစားတော့ကြတယ်ကြားစားပါဘာလို့ကုစားရဲခလာဟုတ်ကဲ့ပြီးတော့မမေရတဲ့ဒီမှာမရှိဘူးကျွန်တော်ဒီကိုတယောက်နဲ့တက်လာငငယ်ချင်းနဲ့ပထမတက်လာ200ပေါ့နော်အခုကတော့လက်ရှိကတယောက်ထဲငငယ်ချင်းနဲ့လည်းဝေးသွားပြီပေါ့သူလည်းဘယ်ရောက်လို့ရောမသိတော့ဘူးမမလေးရောစားချင်တာပေါ့အိမ်ကဝင်နေချိန်မှာအရန်တတိရတယ်မမကောင်းပြတဲ့ချိန်ဆိုအရန်အောင်းနေရတယ်မမကောင်းပြတဲ့ချိန်ဆိုရင်မိဘကတော့အနားမှာရှင်တားလေးဘာလို့လဲအရေးပဲတိုက်ပေးရမလားလို့ဟာမုံစားမလားလို့အဲ့လိုမျိုးပြောဆိုပြရတော့တယောက်ထဲဖြစ်နေတဲ့ချိန်မှာတော်လေးအောင်းနေတဲ့ချိန်မျိုးရှိရဲဒါမှမဟုတ်ခုနေတတ်နေအောင်ခူးဆိုင်နေရတာပေါ့ဇာတိကကျွန်တော်ကမကွေးတိုင်းမင်းတို့မျိုးတွေကအထက်ကရွာလေးတူတာမမရအောင်အမပါဟုတ်မမရလည်းအမပါအော်အဲ့ဆိုမမေးစီရောပြန်ပြေးမပြန်ပြေးဘူးဗျမေးစီကိုပြဿနာပြန်ပြေးတယ်အော်မမင်းနဲ့မတွေ့ရဘူးလို့ပြောတာမင်းနဲ့မတွေ့ရကြာပြီဘယ်လောက်ကြာရဲ့ဆိုကျွန်တော်သုံးနှစ်လောက်ရှိပါဘူးညံမြင့်လာတယ်ဆိုပထမတစ်ခါတော့ကျွန်တော်ဒီရောက်လာရောဟောပေါ့ဒီမှာပိုဘက်တွေဖြစ်တာတွေရောပေါ့နော်ဒီခုပြီးတော့ကျွန်တော်နိုင်ငံဖြစ်နေဒီမင်းပေါ့နော်အဲ့ခက်ခဲပြဿနာတွေအဲ့ဒါတွေနေပေါ့နော်အကြောင်းမျိုးပါပဲအဲ့ဒါတွေကြောင့်မပြန်ဖြစ်တာရယ်ပြီးတော့ပြန်မိုးကလည်းခုကအကုန်လုံးကလမ်းလမ်းစိတ်ပေါ့နော်ကားကသာကုန်တက်လာဆိုတော့အဆင်မပြေဘူးရဝေးတော့လေဟုတ်စိတ်ကတော့ရှိရယ်ဘာမှတော့မရဘူးပေါ့ဟုတ်ကဲ့ဗျ
ยังพ่อเลี้ยงสิ่งของเราที่เขาเลี้ยงยังไม่เสียงานในเบี้ยวบ้านเขาอยู่ไม่ยุ่งกับเราอะไรแบบนี้ไม่รู้จะยังไงจะช่วยเสียงเราหนีไปเบี้ยวเลี้ยงหนีไปเบี้ยวไม่ยากเนี่ยส่วนส่วนเบี้ยวงูได้เลยแต่กูส่วนยังส่วนเนี่ยส่วนเบี้ยวงูไม่อะไรไม่อะไรแต่ไม่รู้มึงงูวันเนี่ยเบี้ยวเลี้ยงเบี้ยวส่วนเนี่ยหนีไปตอนนั้นเขาเลี้ยงเบี้ยวแต่มันไม่ได้ที่เตยอะไรกูเนาะเลี้ยงมาเนี่ยนี่ก็เลยเชื่อหนีบ่เนาะถ้าเรื่องเบี้ยวเบี้ยวพีดีเพียบเบี้ยวเบี้ยวเบี้ยวหนีบ่แต่ทุกคนเลยไม่ยอมบอกกูเบี้ยวจีมาเลยเบี้ยวช่วยไม่ชีวิตเลยหน้าไปกูเนาะไม่เบี้ยวชีวิตไม่รู้เลยยังเล่นด้วยจีนะไม่รู้จีนสักจีนะที่ได้บอกว่าเราคนนี้เราท้าจีนะนั่นแหละอะไรแบบนี้เราไม่รู้พงเลยกูไม่ชีวิตสมัยเช้านี่เลยมาขอพี่ได้เลยจ้ะที่มีว่าเลยมาขออยู่คู่พงเลยแรงดูเนี่ยจ้ะรอตลอดสมัยบีบ่าวดีกูมาในบ้านพี่น้าสาวตลอดแค่ที่บ้านแล้วจะไม่รู้เลยมันก็รอพี่กูเนาะแล้วจะนอนที่นี่ได้ไหมที่ไม่รู้ก็เลยอยู่กับเขา